အများနဲ့ညာဘက်ကြောင့်ထညာဘက်အိပ်ပြီးွားလို့ထလာလို့ရှိအဲ့လိုမျိုးအစင်းရောင်အချစ်ကျင်တဲ့ဟိုတနေ့ကဒီဘက်ခြေတော်ကိုချစ်ပြီးွားရင်နော်ဒီနေ့ဒီဘက်ခြေတော်ကိုချစ်တယ်အဲ့နဲ့ဒီနေ့အိမ်မှာပေါ့နော်တပြက်စီးလဲလှဲလိုက်ရောဘာထွက်လာလဲဆိုတော့ထန်ကွဲစာထန်ကွဲစာထန်ကွဲစာကိုမှချွန်းနေရပဲတွေ့လားဟန်တာလုံးလောက်ပေါ့လို့ပြီးတော့ကလေးရဲ့ခေါင်းမှာလည်းအဲ့အချစ်ရာရှိတယ်မာအဲ့တာဒီလာဒီဘက်ကိုလှဲအဲ့မှာပြလို့ရမယ်ဒီမှာဖန်ခွဲစာရာအဲ့ဖန်ခွဲစာဘယ်ကနေထွက်လာမှမသိဘူးဒီလိုမျိုးအမြဲတမ်းပဲအဲ့ဒါအဲ့ကြောင့်မလို့ဗီဒီယိုတွေရိုက်ပြီးလောက်တာ CCTV ကမတတ်သေးလို့ဟိုမှာပတ်ထားဝင်ဝင်မရှိသေးတော့ CCTV မတက်နိုင်သေးဘူးမတက်နိုင်သေးတော့အများနဲ့ညာဘက်အိပ်ရင်ညာဘက်အိပ်ပြီးပြန်ထားလာလို့ရှိရင်အဲ့လို skin တွေကိုလေအဲ့လိုချစ်ထားတာအကြောင်းနေနဲ့ပြီးတော့ဖန်ခွဲစားကဘယ်မှာတွေ့ရလဲဆိုတော့တပြက်စီးလဲပြီးတော့ကျန်းပြင်မှာတွေ့ရအကယ်၍ကိုကကိုလုံးလို့ဖန်ခွဲစားရှိနေလို့ရှိရင်ကိုရက်ကနေကတွေ့ရမှာမတွေ့ဘူးဒီနေ့မှတွေ့တာဖန်ခွဲစားနဲ့လာလာချစ်တာညာဘက်ကြာဟဲ့ဘယ်လိုစိတ်တွေတော့အဲ့ဖန်ခွဲစားကလည်းမမီကဘယ်တော့ကဖန်ခွဲကွဲဘူးလို့လားမမီတို့ဖန်ကွဲဘူးလားမနော်အစုံကြီးကြောက်စရာကြီးတညာညာကိုယ့်အကိုကဒင်းမှာအိတ်တာတော့မှအဲ့လိုဒုက္ခပေးတဲ့အဖွဲ့တွေရှိတယ်ပါတော့ကိုအိတ်တာလည်းမလုံးချုံးဘူးမနေ့ကတော့လားမသိဘူးအဟောပိတ်သွားပြီလားဟုတ်လားဒါအိုးပိတ်သွားလားလို့မပိတ်သေးဘူးမနေ့ကတော့ဟိုးစာဖွင့်ပြီးတော့ Facebook ကနေပြီးတော့ Facebook ကနေပြီးတော့ live stream ပြီးအိတ်တာအင်းရှိကိုအဲ့လားအဲ့လားအင်းလားတက်သွားအကောင်ပိတ်တယ်ကြီးပဲအိတ်ချိန်မှလည်းတမန်းတစ်ခုဒီမှလည်းတမန်းတစ်ခုအမှန်တမ်းပြောရမယ်ဆိုဒီတကားဖွင့်တာကတော့ကိစ္စမရှိဘူးပေါ့နော်ဒါပေမဲ့ပေါင်ကဒီဘက်ချမ်းမှဖြစ်တာဒီဘက်ချမ်းမှဖြစ်တာကလေးနဲ့ကတ်တဲ့ချမ်းမှဖြစ်တာတွေ့တော့အဲ့ဖန်ခွဲစားတွေ့တော့ဒီအောက်ကျမ်းမြင်မှတွေ့တာပြန်အဖန်ခွဲသားရင်းနဲ့လာလာချစ်ပါလာလို့နားနောက်တွေလည်းလုတ်တယ်အဲ့ဒီဒီနားနောက်ဟိုတနေ့တော့ဆက်လို့ဟာလို့ဆက်တယ်လို့ဘာဖြစ်တာလဲဆိုပြီးကြည့်လိုက်တော့မှအဲ့ဒီတော့ကတော့ဘာနဲ့ချစ်တာမှမသိဘူးဒီနေ့မနေ့ကြမှ